တိုင်ကံလုံးလွန့်ကုန်နေတဲ့မြတ်အခုဘာဖြစ်နေလဲဆိုရင်နေပြီးတော့မှနော်စစ်ဌာနချုပ်ရှိမှစစ်သားပေါင်းထောင်ပေါင်းချီကမင်းအောင်နိုင်ကိုဆန္ဒပြကုန်ကြပါပြီစစ်သားပေါင်းထောင်ပေါင်းချီကနော်မြေရင်နဲ့တကယ်နော်ငိုယူပြီးတော့မင်းအောင်နိုင်ကိုနော်စစ်ထပ်မတိုက်ခိုင်းဖို့နော်ဒါရင်ဒါလက်နဲ့ကင်ထွေနဲ့နော်ဆွေးနွေးဖို့ငြိမ်းချမ်းရေးယူဖို့ PDF တွေနဲ့ငြိမ်းချမ်းရေးယူဖို့တကယ်စစ်သားပေါင်းထောင်ပေါင်းကြီးကမင်းအောင်နိုင်ကိုဆန္ဒပြကုန်ချပါပြီမင်းအောင်နိုင်အရှိတော်မထွက်ရဲဘူးနော်ဘာလို့ရမလဲလည်းမသိတော့ဘူးမင်းအောင်နိုင်လေးအရန်ကြောက်သွားတယ်လို့ကျွန်တော်တို့သိချင်ချသိရတယ်ဒီလိုအခြေအနေမျိုးမှာမင်းအောင်နိုင်ကနော်သူရဲ့လက်အောက်ကစစ်သားတွေကိုလည်းဘလို့မှထိမ့်သိမ့်လို့မရတော့ဘူးနော်ဘလို့မှစိတ်ဓာတ်ခုန်အားလေးပေးလို့မရတော့ဘူးနော်ဆိုင်မော်မလေးစစ်သားတွေတရတရရာကြီးဒီဆုံးနေတဲ့ခါကျတော့နော်မင်းအောင်နိုင်လက်အောက်ကစစ်သားတွေလေနော်စိတ်ဓာတ်တွေကြာဆင်းပြီးတော့မင်းအောင်နိုင်ကိုနော်ဒီလိုမျိုးစစ်တိုက်ခိုင်းတာရပ်ဖို့မင်းအောင်နိုင်ကိုအခုလိုဆန္ဒပြကြတယ်လို့ကျွန်တော်ကြားသိရတယ်ကျွန်တော်ပြည်သူတွေအောင်ပွဲကတော့မကြခင်ရောက်လာပါတော့မင်းအောင်နိုင်ပြည်ရင်စိုက်ပါပြီအရေးတော်ပုံအောင်ရမယ်